ယူနိုက်တက်အသင်းကြီးပြအဲရီတန်ဟတ်ကဝမ်ဟန်အသင်းကိုရေးနှိမ့်ခဲ့တဲ့ပရီးမီးယားလီဂ်ပွဲစဉ်မှာအခွင့်အရေးတွေအများအပြားဖြုံးသီးခဲ့တဲ့ကစားသမားတွေကိုပြစ်တင်ခဲ့ပါတယ်အဲရီတန်ဟတ်ကကျွန်တော်တို့အခွင့်အရေးတွေအများကြီးဖန်တီးခဲ့ပြီးကောင်းမွန်စွာလည်းကစားနိုင်ခဲ့ပါတယ်ဒီပွဲမှာကျွန်တော်တို့ဂိုးရသန်းနဲ့တရားရဂိုင်တို့အခွင့်အရေး6ကြိမ်9ကြိမ်လောက်ရှိခဲ့ပါတယ်ဒါကိုတိုးတက်အောင်လုပ်ရမှာဖြစ်ပေမဲ့ကိုမသွင်းနိုင်တာကလွဲပြီးအသင်းရဲ့ဘော်မှာကျွန်တော်ဝေဖန်တာတွေအများကြီးမရှိပါဘူးဒါလော့တူရဲကိုပဲပြောရမယ်ဆိုရင်မျှတမှုမရှိပါဘူးကာနာချိုဟော့ရှ်လန်ရက်ဖိုးနဲ့ဘလူးနိုတို့လည်းအခွင့်အရေးတွေလွဲချော်ခဲ့ပါတယ်လို့ပြောခဲ့တာပါဝဟန်အသင်းကို2ဂိုးတကိုးနဲ့အရေးနိုင်ခဲ့တဲ့ပွဲစဉ်ရဲ့ပထမပိုင်းမှာယူနိုက်တက်အသင်းဟာတေချာပေါက်ဂိုးရနိုင်မဲ့အခွင့်အရေးတွေရခဲ့ပေမယ့်အသုံးမချနိုင်ခဲ့တာကြောင့်ရှုံးပွဲနဲ့ကြုံတွေ့ခဲ့ရတာဖြစ်ပါတယ်ဒီပွဲမှာယူနိုက်တက်အသင်းနောက်ခံလူဒါလော့ဟာကိုယ်တော်မရှိတဲ့ဂိုးပေါက်ထဲကိုကန်သွင်းခဲ့တာမှလွဲချော်ခဲ့ပြီးအသင်းရဲ့အတွက်ကြီးမားတဲ့နှစ်နာမှုဖြစ်ခဲ့တာပါ။နီးပြအဲရဲတန်ဟတ်ကတော့ဒါလော့တူးရဲကိုပဲအပြစ်မတင်ခဲ့ပဲ။အခြားကစားသမားတွေလည်းလွဲချော်ခဲ့တယ်လို့ထောက်ပြခဲ့ပါတယ်။ဒီပွဲမှာဝဟန်အသင်းကိုအငင်းပွားပဲပနတီပေးခဲ့တာနဲ့ပတ်သက်ပြီးနီးပြအဲရဲတန်ဟတ်ကသူတို့အတွက်ဒီယာတီမှာမျက်သားမှုမရှိတာကိုတတိယအကြိမ်မြောက်ခံစားခဲ့ရတယ်လို့ပြောခဲ့ပါတယ်။ပရီးမီးယားလီဂ်ကတော့ဝဟန်အသင်းတိုက်စင်မှုဒန်နီအင်ကို United အသင်းနောက်ခံလူဒီနေ့ဖြတ်ထုတ်ခဲ့တာကပန်နတီပေးဖို့လုံလောက်တယ်လို့ထုတ်ပြန်ခဲ့တာပါ United အသင်းဟာဒီရှုံးပွဲကြောင့်နောက်ဆုံးကစားခဲ့တဲ့ပြိုင်ပွဲဆုံး၈ပွဲမှာတပွဲသာအနိုင်ရထားပြီးရလဒ်တွေစက်တိုက်ဆိုးဝါးနေခဲ့တာဖြစ်ပါတယ်။ဒါ့အပြင် United အသင်းဟာ Premier League 6ပွဲကစားပြီးမှရမှတ်7မှတ်နဲ့အမှတ်ပေးစရာအဆင့်14နေရာမှာရပ်တည်နေကအဆိုးဝါးဆုံးအချိန်တွေကိုဖြတ်သန်းနေရတာပါ United အသင်းဟာဂျာရက်ထဲမှာ Carabao Plus ထုတ်တာအဆင့်ပွဲစဉ်အဖြစ်လက်စတာအသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်